ချစ်ခင်လေးစားအပ်ပါတော့ရုပ်မြင့်တန်ကြားကြည့်ရှုနေကြတဲ့ပရိသတ်များမင်္ဂလာပါခင်ဗျာစာဖတ်သူတို့ရုပ်တန်လိုင်းဗီရာချန်နယ်ကနေပြီးတော့တင်ဆက်နေကြဖြစ်တယ်စာပေစကားဝိုင်းအစီအစဉ်ကနေကြိုးဆိုပါတယ်ဒီစီစဉ်မှာစိုက်ဆရာကြီးများစိုက်ဆရာမကြီးများကိုဖိတ်ခေါ်ပြီးတော့စာပေဆွေးနွေးပွဲတွေပြုလုပ်လျက်ရှိပါတယ်အဓိကရည်ရွယ်ချက်ကတော့မြန်မာစာတိုးတက်မြန်မာရေးမြန်မာစာကိုချစ်မြတ်နှူးရင်းနဲ့စာပတ်ရှင်မြန်မာရေးတို့အတွက်ပဲဖြစ်ပါတယ်အခုကျွန်တော်နဲ့အတူဆွေးနွေးပေးမယ်ဆိုင်းဆရာကြီးနှစ်ဦးကတော့ဆရာမောင်လူမွေမြန်မာမှုနဲ့ဆရာမျိုးမြတ်သူတို့ပါပဲဆရာမျိုးမြတ်သူမင်္ဂလာပါမင်္ဂလာပါဆရာဆရာမောင်လူမွေမင်္ဂလာပါဟုတ်ကဲ့ပါဆရာမင်္ဂလာပါဆရာတို့ဆွေးနွေးပေးမယ်အကြောင်းအရာလေးပေါ့လေအရင်ပတ်တော့တော့အရန်ကောင်းတာပဲဆရာရအဲ့တော့ဒီပတ်ဘာအကြောင်းဆွေးနွေးပေးမလဲလို့ဆရာမျိုးပြောပြပေးပါဦးကောင်းစင်လေးဟုတ်ကဲ့ပါဆရာဒီတစ်ပတ်ကျွန်တော်တို့ဆွေးနွေးမယ့်အကြောင်းအရာကတော့drum ရဲ့ယဉ်ကျေးမှုကောင်းစင်ပဲဖြစ်ပါလို့ဆရာဟုတ်ကဲ့ဆရာနှစ်ယောက်ကဆွေးနွေးပေးမယ့်အကြောင်းအရာပေါ့လေကောင်းစင်က drum ရဲ့ယဉ်ကျေးမှုလို့ပြောပါလေအဲ့တော့ဒီအကြောင်းအရာလေးကတော့ကျွန်တော်လည်းသိမကြွန့်ကျင်တဲ့အကြောင်းအရာဖြစ်တော့ဆရာတို့ပဲမေးရအောင်ပါပါဆရာဆရာမျိုးမြတ်သူစပါတော့အဆင်းနေပြီဝန်ဆရာဟုတ်ကဲ့ဆရာဒီခေါင်းစဉ်ကြည့်လိုက်ရင်တော့ drum ရဲ့ယဉ်ကျေးမှုလို့ပြောထားတဲ့အတွက်ကြောင့်ခေါင်းစဉ်ကတော့နည်းနည်းဆန်းနေတော့ပေါ့ဆရာရဲ့ဒါဆရာစိတ်ထဲမှာလည်းဒီခေါင်းစဉ်နဲ့မရင်းနှီးတဲ့အခါကျတော့ဆရာမသိတာတွေများပါနေလားဖြစ်ကောင်းဖြစ်နိုင်တော့ပေါ့သို့သော်လည်းဒါခစ်အချိန်ကြီးကသူက drum ရဲ့ယဉ်ကျေးမှုဆိုတဲ့အသုံးနှုန်းအစ်စ်ပေါ့ဒါကျွန်တော်တို့လွန်ခဲ့တဲ့10နှစ်နှစ်20လောက်ကလည်းဒီအသုံးနှုန်းမျိုးသုံးတာမရှိပါဘူးမတွေ့ဘူးပေါ့ဆရာဆိုတော့ဒီကနေ့မှာယဉ်ကျေးမှုကိုပြောလိုက်လို့ရှိရင်သူက drum ရှိယဉ်ကျေးမှုရှိတယ်လို့ drum နဲ့ယဉ်ကျေးမှုလည်းရှိတယ်အင်္ဂလိပ်လိုပြောရင်တော့ tangible နဲ့ intangible ပေါ့ဆရာအဲ့တော့ intangible culture ပေါ့နော်ဒီလိုပြောတာပါဆရာဆိုလိုတာကတော့ကင်တွယ်လို့ရတဲ့အရာတွေနဲ့ဒီကင်တွယ်လို့မရသောအရာပေါ့ဆရာဆိုလိုတဲ့အတိပ္ပယ်က drum ရှိယဉ်ကျေးမှုတွေကတော့ကျွန်တော်တို့မြင်လို့ရတယ်ကြည့်လို့ရတယ်ထိလို့ရတယ်တွေ့လို့ရတယ်၊ကင်လို့ရတော့ဥမာဒီလိုမျိုးအဆောက်အဦတွေပေါ့ကျွန်တော်တို့ဥမာပကံမှာရှိတဲ့ဇေဒီပထိုးတွေဖျားတွေဆိုရင်ဒါ tangible ဒါ drum ရှိယဉ်ကျေးမှုတွေပေါ့ထို့အတူပဲကျွန်တော်တို့ဒီရန်ကုန်မှာရှိတဲ့ရွှေဒဂုံဖျားတို့ဟဲ့လားဒီလိုမျိုးနေရာတွေမှာလည်းဒါတွေကလည်းပဲ drum ရှိတွေပေါ့သို့သော်လည်းယဉ်ကျေးမှုဆိုတာကအဲ့ဒါလိုကျွန်တော်တို့ကင်တွယ်လို့ကြည့်ရှုလို့မြင်တွေ့လို့ရတဲ့အရာတွေရှိတယ်လို့ခုနလို drum နဲ့ယဉ်ကျေးမှုတွေလည်းရှိပါတယ်ဆိုပြီးတော့သူတို့ကကဘာမှာတတ်မှတ်တာပေါ့ဆရာအဲ့တော့ဒီ drum နဲ့ယဉ်ကျေးမှုတွေကလည်းပဲဒီနိုင်ငံနဲ့လူမျိုးအတွက်အရေးကြီးပါတယ်ဆိုပြီးတော့ဒါတွေကိုထိမ့်သိမ့်မှုစောင့်ရှောက်ဖို့ဒါတွေကိုတံပိုးထားဖို့ဆိုပြီးတော့ဒါကဘာတီတွေ UNESCO လို့ဖွဲ့စည်းပြီးကြစဒါတွေကိုနိုင်ငံတွေကိုသူတိုက်တွန်းလာတော့ပေါ့ဆရာဆိုပြီးတော့ drum နဲ့ယဉ်ကျေးမှုထိမ့်သိမ့်ရေးဒီပြည်ရင်စာတန်းတွေပါဒီပေါ်ပေါက်လာပြီးတော့ဒီဖွဲ့စည်းတွေမှာလက်မှတ်ရေးထိုးတာပြည်ပြည်လည်းရှိပါတယ်ဆရာအဲ့တော့ဆရာဆရာမောင်လူဖွဲ့နေနေပေါ့ဟုတ်ကဲ့ပါဘာမေးရင်ကျင်းမှုနဲ့ပတ်သက်ပြီးတော့အကြောင်းအရာတစ်ခုလေးတော့ပို့ပြီးတော့ရှင်းလင်းအောင်တင်ပြပြပါဦးဆရာဆင်းနေပြီပါတင်ပြဆိုဆရာရဲ့ကျွန်တော်ကဖြစ်နိုင်ရင်ဟိုခொနတန်ကြီးနဲ့ကျွန်တော်အပြိုတော်ကတဲ့တချင်းတာကျွန်တော်ဆိုပြချင်တာဆီဟုတ်ဟုတ်အဲတရမဲ့ယဉ်ကျေးမှုတွေကကျွန်တော်တို့ဥပမာတစ်ခုဆိုရင်ဥပမာတစ်ခုပြောမယ်ဆိုရင်ပေါ့နော်ဒီဂီတအနုပညာပေါ့မစွန်းစွန်းကကျွန်တော်တို့ဟိုတစ်ပတ်ကပြောတဲ့ဖျားကိုးစုကတ်တယ်ပေါ့ဒါတရမဲ့တွေပေါ့ဆရာဒီယုံကြည်ကိုးကွယ်မှုကနေဖြစ်ပေါ်လာတဲ့ယဉ်ကျေးမှုအကြောင်းချင်းရာတွေစာပေတွေအလင်္ကာတွေကြပြားတွေတချင်းတွေဒါတွေကတရမဲ့တွေပါဆရာအဲ့တော့ယုံကြည်ကိုးကွယ်မှုကဥပမာအဖြစ်ဟိုနဖះဟိုနဆွန်တော်ကြီးတင်တယ်ဆွန်တော်ကြီးတင်တဲ့ကိစ္စဆိုတော့ကျွန်တော်တို့မြန်မာနိုင်ငံမှာတော်တော်ကိုနှစ်ပေါင်းများစွာတည်တံ့ခဲ့တဲ့ယဉ်ကျေးမှုကြီးတရဆွန်တော်ကြီးတင်တယ်အဲစကပုံနေလက်ရှိခဲ့တယ်အဲ့တော့ဒါတွေကဒီယုံကြည်ကိုးကွယ်မှုကိုဖြစ်ပေါ်လာတဲ့ယဉ်ကျေးမှုတရပေါ့တရမဲ့တစ်ခုပေါ့နော်ဥပမာအဖြစ်ကျွန်တော်တို့ဒီမင်္ဂလာရမမန္တန်ရောင်ဆိုင်ငယ်မှလေဒီတာမုံငယ်စီနတ်ပြည့်ထီလူပြောမယ်ငယ်ကောင်နတ်ပေါင်းတို့မယူဘူးဆိုပြီးတော့ကျွန်တော်တို့အပြိုတော်ကတယ်အပြိုတော်ကတယ်မှာဒီအပြိုတော်ကနေပြီးတော့တပင်းအစင်လာမှတ်ညာစသူတို့အစင်စင်ပညာတတ်ရန်ပြခဲ့ပါနတ်တန်ကလက်ဦးတင်လို့
Cenuru Myama ye kaju kalit itu di netang atang uten tuhari. Pumui mukho angso luba yu ati bi dilu sedbi ma tone hari. Dalam ini jinji muri. Siapa umami negara karoblu naku pada karoblu pada me. Tapi apa? Nadema amu amu si diri dura tilung tigo bo. Sedbi ma so ini pe naku jaro blu tilung ne ti me. Pe pada mu jaro blu bongna amu ne. ดีมั้ยဆိုတော့အဲ့ဒါတွေဟာဒရမ်မဲ့ယဉ်ကျေးမှုတွေရဲ့တစိတ်တွေတည်တာပေါ့ဆရာဒီလိုဆရာပါတယ်ဟုတ်ကဲ့အဲ့ဆိုဆရာကျွန်တော်တို့တော့မှာဘွန်တော်တပ်ပူရိတာပေါ့သူကရောင်းလို့ရေးဆွန့်ချက်ရန်အချိန်ကြာရောက်ပြီဖြစ်ပါရွေးဆိုမင်းနဲ့ဆိုတော့မှန်ပါဟုတ်တော်တာတွေကလည်းအဲ့ဒါဒရမ်မဲ့ယဉ်ကျေးမှုဆိုတော့ဟာတာပါဟုတ်ကဲ့ ကျွန်တော်တို့ကဓမ္မစီတီခေါင်းဆောင်ဆိုတော့အခုတည်းကဒီယဉ်ကျေးမှုကြီးကတော်တော်ကြာပြီဆရာအတွေ့လည်းမတွေ့သေးဘူးဆရာဟောတကယ်လည်းမရှိဘူးဆိုပြနေတယ်ဟုတ်ကဲ့အဲ့တော့ဒါပေမဲ့အမှန်နားထောင်လို့ကောင်းတဲ့ဟုတ်ကဲ့ဟောရာဇဝင်ဖြစ်နေတယ်ဟုတ်ကဲ့အဲ့တော့တကယ်တည်းဒါတကယ်တည်းမဆိုင်ဘူးဆရာအရှုပ်လူတွေထင်မှားဝမှာဆိုလို့ပါဟုတ်ကဲ့ဟောမရှိတာအရှိလို့ပြီးတော့ပြောတာမ
ဆရာမျိုးဆက်လက်ပြီးတော့ဆွေးနွေးပြီးဟုတ်ကဲ့ခုနကဆရာပြောတယ်လို့ဆိုရင်ကျွန်တော်တို့ပြီးခဲ့တဲ့ဘက်ကဆွေးနွေးသွားတဲ့အထက်မှာလည်းပါပါဒီ၁၂ရာစီပွဲတော်ပေါ့ဟုတ်ကဲ့ဒီ၁၂ရာစီပွဲတော်ဆိုတာကျွန်တော်တို့ခုနဟလာတကြံဟလာကျွန်တော်တို့ဒီလီလော်ဒါဟုတ်ကဲ့ဝါစုဘန်းကတ်တာဟုတ်ကဲ့ဒါဒီအားလုံးကဆရာဒရမ်မေးရင်ချေမှုတွေပဲကျွန်တော်တို့အဲ့တော့ဆရာကိုခုနီနီဆက်ဆက်ကလေးတခုကျွန်တော်ပြောချင်တယ်ဒီတိတ်မကြခင်ဒီပြီးခဲ့တဲ့ဒီလအတွင်းရပဲပကံမှာဆွေးနွေးပွဲတစ်ခုလုပ်တယ်ဆရာအဲ့ဒီဆွေးနွေးပွဲကဘာလဲဆိုတော့ခုနကကျွန်တော်တို့ပြူဒေတာတွေဖြစ်တဲ့ဗိတ္တနိုးတို့ဟန်လင်းတို့ကျွန်တော်တို့တိတိခိတရပေါ့နော်ဒီနေရာတွေကို World Heritage ကမ္ဘာအမွေအနှစ်ဖြစ်သတ်မှတ်တယ်လို့ပကံကိုလည်းသတ်မှတ်ဖို့အတွက်သူတို့ဆွေးနွေးပွဲကျင်းပတယ်အဲ့တော့ဒီမြန်မာနိုင်ငံဒီရည်ချင်းမှုနဲ့ပတ်သက်တဲ့ပုံစံတွေလည်းတက်တယ်လို့UNESCO ကပုံကိုယ်တွေနောက်တစ်ခါပညာရှင်တွေလာတက်တယ်ဆိုတော့အဲ့ဒီဆွေးနွေးပွဲမှာဘာပြောသလဲဆိုတော့ခုနဒီရည်ကြည်မှုဆိုင်ရာနဲ့ပတ်သက်တဲ့ပညာရှင်ကဒီသူတို့တပည့်လူဟာမျိုးတွေကိုကမ္ဘာအမွေနဲ့သတ်မှတ်တယ်ဘယ်ဟာမျိုးဆိုလို့ရှိရင်မမှီဘူးပေါ့ဆရာမသတ်မှတ်ဘူးဆိုတော့ပညာရှင်ကပါလာတယ်အဲ့တော့ပါလာတဲ့ခါကျတော့ဒီပညာရှင်ကဘာပြောလဲဆိုတော့ဟာခဲရုပကံမှာဟုတ်လားအဲဒီ World Heritage ကမ္ဘာရည်ကြည်မှုအမွေနဲ့ပြတ်သတ်မှတ်ဖို့အတွက်ဟာဟူဖျားတော့ဖြင့်အစ်စ်ပြင်လာတယ်ဒီဖျားတော့ခုထုံးနေတုတ်ထားတယ်ဟိုဘယ်ဖျားတော့မူရင်းလက်ရမရှိတော့ဘူးဟာဘယ်ဖျားတော့ဘယ်တစ်ခုနှစ်ကနေပြင်လိုက်တာဘာဖြစ်သွားပြီညာဖြစ်သွားပြီဆိုပြီးတော့ခင်ဗျားတို့ချောက်ပြောနေကြတယ်တဲ့ဒါပေမဲ့ခင်ဗျားတို့သိထားဖို့ကဒီပကန်းဒေတာကိုတစ်ချက်ထဲနဲ့အချက်တစ်ချက်ထဲနဲ့ကမ္ဘာရဲ့ကြီးမှုအမွေအနှစ်အဖြစ်စီးရင်သွင်းနိုင်တယ်တဲ့အဲ့ဒါဘာလဲဆိုတော့ခင်ဗျားတို့ပကံဒေတာမှာဒရမ်မဲ့ရည်ကြည်မှုတွေရှိတယ်တဲ့သူကဥပမာဘာပြလဲဆိုတော့ဥပမာတဲ့ကျွန်တော်တို့အာနန္ဒဖျားပွဲကဲထားပါတော့တဲ့ခုအာနန္ဒဖျားကြီးကဟုတ်လားဘယ်သူကလာပြင်ထားလို့ဘယ်ဖွဲ့စည်းကပြင်ထားလို့ဘယ်သူကပြင်လဲလို့ရှေးမလို့မဟုတ်တော့ဘူးပဲဒီအာနန္ဒဖျားပွဲဆိုတာဟူးနှစ်ပေါင်းများစွာတွေကဒီရွာနီးချုပ်ဆက်ကလှဲကြီးတွေနဲ့လာကြတယ်လာကြတယ်လှဲနဲ့လာပြီးတော့သူတို့စိုက်ထားပြိုးထားတဲ့ထဲကအဲ့တော့ဘုံတဘုံဆိုလား7ဘုံဘုံလားမသိသူနှစ်စင်ဒီမှာလာပြီးတော့လှူဒန်းကြတာဒီအစင်လာကြီးอ่ะဆရာနှစ်ပေါင်းများစွာသွားသွားဆွန်ကြီးလောင်းတာအဲဒီလိုမျိုးပေါ့ဆရာဆိုတော့ဒီဟာတစ်ခုတည်းနဲ့တင်းနဲ့ခဲရုပကံဒီတာကိုကပအမွေနှစ်စင်တွင်းလို့ရတယ်နောက်တစ်ခုကထမ်းပင်ထမ်းပင်နေရာလဲဒီလိုတနေရာထဲမှာအများကြီးပေါက်နေတဲ့နေရာမရှိဘူးကပမှာဒါအပြင်အဲ့ထမ်းပင်ပေါ်တက်ပြီးတော့ခုနကျွန်တော်တို့ဝင်းကြီးပရိသရာဇာတွေကကြပြတွေကလို့ဟုတ်လားရင်းထောင်ရင်းဆွဲဆောင်းမြဲဥလွယ်ကဆောင်းမြဲဥလွယ်ကဆိုပြီးတော့ဒီလိုထမ်းတက်ကြတဲ့အလိပြီးအဲ့ထမ်းပင်ကနေကြလာတဲ့ခုနထညက်ဟုတ်ဒီဟာတွေကကဘာမှမရှိဘူးဒီလိုဒရမ်မဲ့ရင်ကျေးမှုတစ်ခုတည်းကိုခိုင်ခိုင်မာမာပြနိုင်တာ ਨੇ ဒီပကံဒေတာကြီးကိုကဘာရင်ကျေးမှုအဝင်နဲ့ဖြစ်သွင်းသွင်းနိုင်တယ်ဒီလိုပြောတာဆရာဆိုတော့ဘယ်လောက်ကျွန်တော်တို့ဒီဒရမ်မဲ့ရင်ကျေးမှုရဲ့အေးပါတယ်ဆက်တန်ဖို့တန်ဖို့ပေါ့
So general mah di sana lah ya di pulau ini sih ya siapa. Kalau dekat, mui ni deh. Kena kalau siapa malu mui pada lu eh. General mah nacin ni, nacin ni kita ni pulau ni tua kara di jauh tiri. Dari alu mah siapa drama. Nabi kena kalau general mah kalau tau biu pulau, kalau mingguan di dalam biu kena pada isan. Dekat tingting hari hari. Kalau dulu hari mah general mah nyai. ดียิ่งจีบมวยเด็ดดีสิ่งนี้เลยสรุปดราม่ายิ่งจีบมุสก็ดาวพิโรสิ่งคนนั้นเป็นการพยายามดีคนนั้นพูดพิโรสโอเคสิ่งนั้นวันนี้ดีลงมาเลยสิ่งดราม่ายิ่งจีบมุดีอะไรเอลูกเสียงพูดอะไรก็เนาะเอาเจ้าหน้ารู้บลูเจ้าหน้าบอกว่าเนาะที่จะจำเป็นเนาะตลาดลงมา พยาบาลเราเลยใช่ไหมเสียตลาดเราใช่เด้อแล้วเจ้าหน้าเราไอ้พวกกูตัวเองพยาบาลเลยแล้วเจ้าหน้ารู้เลยพยาบาลเนี่ยนี่เส้นเราเนี่ยลาเราลูกกำลังช่วยมวยเลยเนาะเช้าเสร็จเลยว่าใช่หรอเนี่ยตรงนั้นสั่งเลี้ยงอายุอะไรหรอว่าว่าสั่งเดินเราเด้อแล้วเราบอกว่าเจ้าเนี่ยอยู่ตรงเสร็จเราจะตลาดลงเสียทำไมไรสั่งเราอย่างเลยเอามาพยาบาลเลยลูกเลยแต่เนี่ยกูเนี่ยส่งเราจีเด้อเนี่ยเราตู้เสรีตู้เสรีตู้เสรีเนี่ยตู้เราจ่าเลยเอามาอ
စားစရာတွေအလူတွေအများကြီးလောက်ကြတယ်အဲ့တော့ဒါလေးတွေကိုကြည့်လိုက်ရင်ဆရာကျွန်တော်တို့ဘလူးဂျွန်တော်မှာကျွန်တော်တို့ဆရာပြောတဲ့အတိုင်းဆိုရင်တော့ကျွန်တော်တို့ဒရမ်မဲ့ရင်ကျင်းမှုကရင်ကျင်းမှုကနေလောက်ပေါ်နေတာပေါ့ for our heritage ထည့်လို့ရနိုင်ပြီအကြောင်းရှိတယ်ပေါ့ဆရာရဲ့အဲ့လိုမျိုးဒါပေမဲ့ကျွန်တော်တို့ကဓာတ်ထုတ်ပြီးတော့အခုစပြီးတော့ဒီခေတ်သစ်ရင်ကျင်းမှုတွေလာတော့ပေါ့ဆရာနည်းစတော့ပြတ်တော့ပြတ်တော့ပေါ့အဲ့လားလေးတွေရှိပါတယ်အဲ့တော့ကျွန်တော်စဉ်းစားမိတာပါဒါလေးတွေကိုဟောလူငယ်တွေစဉ်းစားတက်လာပြီဆိုရင်သူ့ဘလို့ဖြစ်လဲဆိုဆရာပြောတဲ့ဟာတွေကအရင်အကျိုးကျေးဇူးရှိပါတယ်ဆရာအဲ့တော့ဆရာမော်လုံမွေးမြန်မာမှုအနေနဲ့ပါလေဆွေးနွေးပြပါဦးဆရာရဟုတ်ကဲ့ပါဆရာဟိုတစ်ပတ်ကကျွန်တော်တို့ပြောခဲ့သလိုဘဝတော်သတ္တပုရိသအပေါင်းသူတော်ကောင်းတို့လူငယ်တွေပေါ့ခဏခုဆိုလို့ရှိရင်ဒီဘက်ပိုင်းပေါ့နော်ကျွန်တော်တို့ဒီနာခဲ့ဖြစ်ပြီးတဲ့နောက်ပိုင်းအဲခုလက်ရှိခဏနှစ်ဖြင့်ဆိုသလိုကျွန်တော်တို့မကြိုက်ခင်ကဒီရေဘေးကတ်ရောက်သွားပြီးတဲ့နောက်ပိုင်းမှာလူငယ်တွေပေါ့ခစ်မိတဲ့နီးစနစ်နဲ့၎င်းရခင်ရခင်လဲဒီလိုဝက်ဖြူစင်ကြယ်နဲ့စေတနာတံပါရအသင်းတို့လို့ပေါ့ကြည်မြင်နိုင်ကအဲ့လိုအသင်းတွေ၎င်းသူတို့တွေဟာနေ့စဉ်အဲ့ဒီခယူသင်းနေငွေဗလာကြီးတွေနဲ့ပေါ့လမ်းဟိုတင်းပေါ့အလှခံကြတာပေါ့ဆရာအလှခံတဲ့အခါမှာသူတို့အဲ့လိုဆိုပုံဆိုနီးနဲ့မနဲ့တကောင်ကျော်ကြီးမှာဆိုပုံဆိုနီးချင်းအဲ့ဒါလေဒါဒီရင်ချင်းမှုကတော်တော်များများဟိုရန်ကုန်မြို့မှာတွေ့နေရပါတယ်အညာဒေသမှာကတော့ဥပုပ်အဖိတ်ဆိုလို့ရှိရင်ဆရာအဲ့ဒီဒေါ်တင်ဆိုင်းနှန်းကြီးတွေနဲ့ပေါ့ဆရာမနဲ့၄နာရီခွဲ၅နာရီကြောကြောလောက်မှကျွန်တော်တို့အဲ့လိုသွားကြည့်ရင်မုံရွာတစ်ချောက်လမ်းဟိုခင်ဦးရေဦးအဲ့ဒီတစ်ချောက်မှအဲ့ဒီမှာဆွန့်ခံနေတယ်ပေါ့ဒီကုနာဆိုလို့ပြောလို့ဆိုင်းတဲ့ဘုံနဲ့ပေါ့အဲ့ဒါအလုံးတွေ့ရပါတယ်ဒါဒရမ်မဲ့ယဉ်ကျေးမှုတွေရဲ့မပြောက်သေးတဲ့ယဉ်ကျေးမှုတွေပေါ့နော်ကျွန်တော်တို့ရန်ကုန်မှာပါသွားပြီးတော့ခုပြန်ပြီးတော့ဟိုနည်းနည်းလေးပြန်ခက်စားလာပါပြီအဲ့တော့ခက်စားလာတဲ့အခါမှာခင်မီနီးစနက်တွေနဲ့လည်းပဲအသွင်ကူးပြောင်းမှုပေါ့ဘလို့လာမလဲတော့မသိသေးဘူးပေါ့အဲ့လိုလေလာနိုင်ပါတယ်လာရင်လည်းကျွန်တော်တို့ကဒါကိုလက်ခံပါတယ်ပေါ့ဆိုသူနီးသူဟာနဲ့သူလူငယ်တွေပြီးပြီးအကောင်းဆုံးကိုသူလှုပ်ကြမှာပေါ့မူရင်းကြောရိုးကတော့ပျောက်မသွားဘူးပေါ့အဲ့ဒီလိုမျိုးလေဟာလည်းပဲဒါကိုဆက်လာဆက်ပြီးတော့ဖြစ်ပေါ်လာလိမ့်မယ်လို့ထင်ပါတယ်တရမဲ့ယဉ်ကျေးမှုမှာဆရာမျိုးတို့လည်းဒီမဟာဗောဓိပြုတ်တန်လှမ်းရနေမြန်မာမှုလေးတော်တော်လေးကိုပြတာလေဘာသာရေးပြင်ပေါ့လေဟုတ်ကဲ့ဆရာတို့လည်းဝိုင်းကူနေကြတာဆိုတော့အယံဝန်တာစီကောင်းတော့ဒါလေးတွေကိုဆက်ဆက်ပြီးကျွန်တော်လှုပ်တော့ပြီးတော့လိုတာပေါ့နော်ကျွန်တော်တို့ဟောဖျားတယ်မယ်တရားဆောင်မယ်လမ်းခင်းမယ်ဒါတွေအပြင်ကိုဟုတ်ပါတယ်ဒီနောက်ပိုင်းမှာဘာရှိတယ်ဆိုတော့လူငယ်တွေမမြင်ဘူးဟုတ်ကဲ့အဲ့တော့မမြင်တဲ့ဟာလေးတွေပြပေးဖို့တော့လိုတာပေါ့ဟုတ်ပါတယ်အဲ့တော့ဆရာမျိုးမြန်မာမှုအနေနဲ့လည်းဆရာမျိုးခုနကဒရမ်ရင်ကျင်းမှုကိုဆက်ပြီးဆွေးနွေးပြီးပေါ့မြန်မာပြည်ကအဲ့တော့ဆရာအရေးကြီးတယ်အရေးကြီးတာဘယ်လိုအရေးကြီးလဲဆိုတော့ဒီ UNESCO အဖွဲ့ကြီးကပြောတယ်အဲ့တော့မြန်မာမှာဒီလိုဒရမ်ရင်ကျင်းမှုတွေကိုမှတ်ပုံတင်ထားကျွန်တော်တို့ကလို့ရှိအငင်းပွားဝယ်ရာတွေဖြစ်လာတယ်ဟိုပြီးခဲ့တဲ့ဘက်ကဆရာမောင်လူမွေးပြောခဲ့သလိုပဲဟုတ်လားဒီလိုပြည်သက်နိုင်ငံကက်သရင်းရေမွန်တို့လိုပညာရှင်ကဖျားကူးစုနဲ့သူကယူသွားတယ်
Di lu mai sia, jenar Thai ni ni malay we di tamai thanaru, terus di thesis lau tau, saran piusu deka, ni mah bima lap piusu deh, lap piusu biro tu ka, jenaru eli di tama, catingan kat tau, jenaru terzangdai mah bo, no terzangbo mah, di piawe mah, cah ni biro, tengen lau deh, atap ni nyau, senjen, oh oh, eli di tama si, oh oh. สรุปว่าดีจาติงันกูดาบิ่รไทยเนี่ยตีนอยู่ตัวพี่รออะคือเชียงใหม่มาเสียตรุ่ยลอยกระทงก็จะเอาจะเอาได้หมดอันนี้ป่วยมาจาติงันกัดกัดพี่รก็บอกเจียนจ้าเลยถ้าตรุ่ยว่ารอเสียมาร์เก็ตติ้งแต่เป็นยาเลยตรุ่ยมาช่วยว่าเลยขาดจ้ารอฮะแต่ตรุ่ยหาว่าสุดพี่รอเลิกเลยที่รู้ว่าเสียจันทร์รู้มันจะลิดจ้า มันนี่เดี๋ยวฉันสั่งเสียรู้กันเงี้ยกงอฟมีเกล้าเบียกายเนี่ยฮัลโหลทุกคนเลยเป็นงานดีกาจ้ะดิลูไม่ได้เต็มมือเลยค่ะคือดีกันเนี่ยเสียอะไรตัวจีเชื่อไหมมาเชื่อไหมอันนี้พี่รู้ว่าจงเปลี่ยนมาอันนี้ลูลาเบียกายเนี่ยกาพี่รู้ว่ากระเป๋าเพิกคนเนี่ยรู้ว่าท่านเดียวสองครั้งท่านเดียวลาพี่รู้จีจาวาสุพี่รู้เอ้ยมันนี่เดี๋ยวฉันได้ลูกท้า ดาริลาสเราหมดเดียวเสียตุลุสิมาดิลุสโอจันนรนั่นไม่ว่าที่เดียดิลุอ่ะมีมานั่นไม่มาอยู่เว้นเนี่ยคนนั้นจันนรยันว่ามีด้าสับปีสุยาไซส์ยันนั่นไม่เนี่ยอันนี้ท้ายลุมีว่าจันนรดีมามันจะช่วยชักจันนรพยายามดีมาอะคือเสียเอ้ยคุณมาจะเจ้าเซิงสูบีเจ้าเซิงนี่ชอบกันเลยจ้าละเสียเนี่ยโอจันนรูปีเกเรพักกันจันนรใส่ดอมก้าวมาหามยามุนีอยู่ตัวเรามาหามยามุนีอ่ะที่ตายนี่นี่เสียเดียวไอ้ดีมาอะคือ เจ้าเส้นนี่ก็ทายเจ้าเส้นคือเจ้าเนื้อหัวหน้าดินยาลีมันมันสิช่วยชาบ่เจ้าเนื้อแต่ยุคไก่บีโร่เห็นแต่บาร์ดานเองแก่บีโร่มันเลยดีเนี่ยเด็กเดียวอะไรก็ว่ามันไม่ใช่ไอ้เราไอ้เราเด็กเราดีอยู่ไอ้เราเมาอยู่วันสุดเลยทายอ่ะที่มาลาวิติสิสเราบีโร่สารันเดียบีโร่เพื่ออะไรตุกข์หัวมาอะไรคุณพี่อันนี้เราเด็กเดียวไอ้เราคนน่ะโอ้เสียมาลุงไม่พี่อ่ะตุลุเว่มหาบุตรเลย ฮัลโหลจันนรุนเองก็มาเวชิเกเรเบรีบินยาเลยคุณมาตัวบีโร่ตัวบ่ายนี่พี่กูเนี่ยมาเชื่อลงสุดเลยดีเลยดีฮัลโหลเบียร์เบรนเองก็ซาลาเลยสุดละยิ่งบัวรุ่งสีดีเลยเสียส่วนดีลูฮารีกูจันนรุก้าดีดีช้าจ้าฮัลโหลมาตั้งมาอย่าท้าท้าฮัลโหลทำไมตุ่ดีตนาลีมาเล่าเพื่อนเนี่ยท้ายคุณนายงานอะไรลายอยู่มาเวชิอ่ะดีนายงานอะไรลายอยู่ไหม แต่เจ้าดีทรัมเมจินเจมูเรียยี่จีเอแต่เจ้าลูยูเนสโกอะแค่รู้อะดรัมเมจินเจมูเรียวแค่รู้ตีดีชาจาลีลาบิเตมาสวยบีโอคลุ้งโซ่ท่าเลยเสียเฮ้ยเกิดเสียแล้วเจ้าเสียบีโอแล้วยอดเดือนอุฟุไลอย่างอันตรีอะไรเสียเจ้าโนรูดีไม่ต้องมีจิตละเท่ามาไม่ต้องมีอย่างมีเราอ่ะมองฟุไลเอเร่ไม่ชีดาเท่ากูปากแค่ตรงนั้นอ่ะเสียพี่อ่ะไม่ชีดาเท่ามาตีดาแค่เลยพี่อ่ะ เออตีงก้อนออกกว่าเลยเขาวิ่งงานแล้วเจ้าหัวเลยแต่ไม่ตีได้เท่ากูปากแค่ตีเลยส่วนอุฟุเลยเช่นเช่นว่าไม่ตีได้เท่ากูไม่เล่าได้แค่เดียวอันนั้นเมนูมีเยอะแต่ใครจะดูแลส่วนชั่วโมงยันตัวละไปส่วนเล่าว่าเราปีเลยอ๋อจันนรุเสียมีอยู่เยอะนะอะไรแบบนี้จันนรุตีได้ตีเลยจันนรุไม่เล่าเจ้าเขาก็ไม่เล่าดอกก็สนายันตัวละเลยเอามาจันนรุดี เส้นนี่เนี่ยปัตตบรอถ้าเราไม่ตั้งเดินเล่าได้ไอ้ยังชิมมุกก่อนล่ะตัวที่เกลซิงบอกเลยพ่อหนิบอกเส้นยี่ตัวเดียวจันนรู้ว่าที่ชอบมาป่าเนี่ยเกลซิงเล่าได้อ่ะอันนี้อันนั้นเกินนะฮะยังมาไว้เล่าได้เลยไอ้เล่าได้ฮะท้ายก็เกลซิงอุตุรุสารุปาร์เรสุบรอเล่าได้ตัวรู้สิมาผู้ห้าวหมดเนี่ยใช่ละเต็มไม่ใช่เนี่ยยังมาพิมายุ่งกับคนรุ่นด้วยอ่ะ เสียมิวตันเนี่ยว่าเล่าไหนเนี่ยเอ็กเลซิงอ่ะที่พี่อ่ะเนี่ยพี่อ่ะเล่าได้ว่าที่เป็นพี่อ่ะเนี่ยพี่อ่ะเล่าได้มีจีก็มาเล่าได้ด้วยแค่ไหนมาเปล่าอันนั้นก้อนเนี่ยฮะยังน้อยจะน้อยสิกันนี่ว่าอารับเนาะในงานที่กูพูดเลยฮะจะน้อยทำไมก้อนที่เจ้าอย่างนี้ก้อนสีบอะไรเสียจะน้อยมาเล่าว่ามาเล่าไปอ่ะเนาะอะไรมาเล่าไปเนี่ยยังคงในใจไหมโอ้จะคู่บอลเลยเดี๋ยวเนี่ยมาปีเลยเนี่ย อาไม่รู้เลยส่วนนั้นจันนรุว่าดีกับบ้ามาชิวไม่ยอมไหนหมดเสียจันนรุเสียรู้กุมยามาหูจอมพิอเลยเนาะดีดราม่ายินจิ้งหูจอมพิอเลยสุดละ
ဒီမြန်မာကိုရှေ့တန်းပို့ခြင်းလို့ဘောကိုရှေ့တဲ့ဟာလေးကိုဟုတ်နော်ဥစားပေးခြင်းလို့ဘောဆရာအနေနဲ့ကတော့ဝန်လူဝေးမြန်မာမှုဆိုဆရာဒီမှာလဲဒီဒရမ်မရင်ကြီးမှုအများကြီးရှိမှာလို့ကျွန်တော်ယူဆပါတယ်ဆရာအဲ့တော့ဆရာဆက်လက်ဆွေးနွေးပြပါဦး တနမ်းမဲ့ကတော့ဆရာတော်တော်ကြေကြေပြန့်ပြန့်ရှိပါတယ်ဟုတ်ကဲ့ဆရာဥပမာဖြင့် ဇတ်တပင်ဆိုလဲဇတ်တပင်ပေါ့เนาะဘာသာရေးဆိုလဲဘာသာရေးအထူးသဖြင့်ဒီဒရမ်ရဲ့ယဉ်ကျေးမှုတွေကတော့ဒီဘာသာရေးနဲ့အင်တာတိန်းမန့်ဖျော်ဖြေမှုတွေမှာများပါတယ်သဘောအားဖြင့်ဒီအတုံးဝင်းပေါ့အတုံးနှုံးတွေတချင်းတွေဂီတတွေအဲ့ဒါတွေကတော့ဒီဘာသာရေးကိုအရှိခံပြီးတော့ပေါက်ပွားလာတဲ့ဒရမ်တွေပေါ့ဆင်ပွားတွေပေါ့ဆရာရဲ့စောစောကပြောတဲ့ဟိုမှာယုံကြည်ကိုးွယ်မှုကိုအကြောင်းပြုဖျ
ที่พงี้มีอะไรฮอเร่แต่ยาลูมหงดีบุมาเชื่อว่ายาเลตยาซาโรบาโรสุระเชื่อมงาตยาซาโรสีเดอุบุญญาวัตที่ตยาซาวัตถุสีเดยูเมนุตัวมาจีโรคนว่าเสียยิ่งตัวแขกจังต้องจัดทางแก่บาร์เองเอ็งเนาะที่ฮัลเล่ทำไม่เป็นใช่ที่ที่จังชี้ยาไปที่ลูกจังชี้ยาวเชื่อว่ายี่เดเนจูวัตตาบิดนีลูดูตยาสาวมหุเพเนที่ลิงอาเนี่ยสกบีนทวีโยบีดอยี่เดถ้าเล่นทำไม่ยินจีมูไปขมยาทีนี้อดีลูฮอร์เดเตียรีฮาเล่ไปสิกเวียวเกวียวตัวบีบบ่นี่ก็ดารามีนจีดัตเตียไปแต่ทำไม่ยินจีมูทุกดูไปที่พยากรณ์กันเด็กขมาฮอร์งอ่ะที่กงมังเขก้าจีเกเรฮาชีบาร์เลยพยากรณ์ที่ตมันดัสกูดีบดีมาเสียรอมวยเสียดวงเสียรอเมชาวทาราชีเดน่าดูอดีพยากรณ์สารันโซบีรอจีเดลิตาเสียรอจีเกเรจีเดลิตาเสียรอเนี่ยน่าไปมาเดชิอุสิงพีอุสิงพีเอานำไปมาเราติดดีอ่าวบ่อนอ๋อเออดีฮารีเนี่ยปัตเตลาโลชินที่เราเบลาสุจโนเด็กดูซาจิได้จีวตัวเราเปมูตัวเราจีจีเจเจสีพยากรณ์กายุเนมุดสีสีนี่สีเอเยนี่บ่ที่บลูลูอาร์เนี่ยบ่เป็นนี่เลวยันบลูมินี่เลวยันบลูอามาดีเลวยันบลูกงดีเป็นนั่นเลยเลวยันบลูสุดเลยที่วัดตัดดักขัดเดียบยามน่าสุดเลยดูดันซาดีบลูปงดามยุเนี่ยเลวเดียก็มีไอ้พยากรณ์จูฮะจโนโรชิมาตามมาลูพี่ตัวไปไหมท้ายไหนงานมาจ้ารอจันโอรุตัวอะไรขามาบีคนนี้มีคนนี้กองไหนลาเลยมหาชกฤตุรีดงกูไรลาเลยที่พยากรณ์สุกัดเอาตัวตัวจีจีเจเล่าถ้าไปเจ้ารู้จันโอรุไหนงานโนวานีวีโรแต่ตั้งงานมาตั้งงานที่บริการเสียรอเลยพี่วีโรก็เล่าถ้าฮะตัวรู้ชิมาตัวรู้กูดีจีมูจีอาชินีเลยจันโอรุเงี้ยรู้ว่ายูริอาเมโรยูริอาวีซีรู้มาวัดเดียววัดปงซาบงเนี่ยตัวเองเพราะฉะนั้นทรัมป์ยินจีมูจีก็คณิตได้ตัวมาลงบุบุในงานเด็กเขาก็พิจารณ์จนรู้มาไม่ยินตัวบีบสรุปสารีชี้เกลี่ยทารีย์เจ้าตัวบีสรุปอัชชาอัชชาตัวดินเนอร์สัตว์เดบิมเนี่ยปัตเตอร์ชีชีชีบสีบ่เนาะอัชชาจงชี้อะไรตัวมีอะไรไปจนรู้มาชีบาร์เลยทารีย์พอทุ่มเมื่อสุดจนรู้ว่าเดี่ยวเทมหูเพนเนี่ยอัตเนนเนี่ยอภวยเนี่ยมาสัตว์เดบิงอาสุกุนเนี่ยยิ่งเสียยิ่งกุนชีเด็ดชีเทียนชาชีเด็ดชีนันเดนโอโลผมว่าเป็นปีจีโซโลชินเป็นโบกูจีเดียวลูทีลูฮารีอารมณ์สู้จีบีโรทีลูพ่อยิ่งชิบุลูบาลิมเอโอเคเสียจันโอรุดีตลอดที่สิงคโปร์เนี่ยงานเสร็จวันลูเดย์ส่วนใหญ่ตัวว่ายังลูจีน่าเลยที่ heritage ว่าเขาแก่บ้างยังเจ้าหูเขาแก่ตัวรู้สิมาไม่จางเงาเลยชีเดียร์เลยว่าลูเนี่ยละว่าจันโอรุสิมาเราไม่ให้ชีเนี่ยชิบาลีอะไรลูเสียมิวรูมาจากนี่เนี่ยแหละว่าจะทานาว่าเสียเลยที่ชีฮาว่าเขาไหมเจ้าสาวที่เต้นกันอะไรเจ้าสาวเต้นเนี่ยใช่ไหมเจ้าสาวเราทรัพย์สินยังเจ็บหัวตัวเราเลยดาวพันไม่พิมพ์ไม่พิอได้สุดาพูดว่าลู่ได้เราอ๋อดาริอะไรอย่างมันจะได้ยังบ้ามันลู่ลุ่มยาวเลยเสียหัวทรัพย์ทรัพย์ไปอ๋อเสียรู้สึกว่าจะโน้บอกว่าจันทร์สุดาเจ้าสาวสิเลยเนาะเสียรู้เจ้าสาวเรียมีอะไรสิเลยไอ้การนี้มาสุภกันยังจิ้มหูเจ้าหูเสียรู้ว่าเนี่ยป้อมมีอะไรสว่าอาจารย์หันนี่บล็อกไอ้ที่อันนั้นเราพยายามมาลาบล็อกผู้สอนยาได้สิเลยแต่รู้ว่าช่วยสิ่งโน้มมาแล้วผู้สอนยาได้สิเลยจากนั้นนี่มาเงี้ยตัวเองดาวน์ว่ารู้มาไอ้ตัวเองดาวน์ไปแล้วเงี้ยพี่ดาวน์ฮัลโหลไอ้มาอีแล้วผู้สอนยาได้สิเลยมีอะไรสิเลยเสียแล้วตัวยังจิ้มหูมีอะไรจำมาได้เลยจันโอมนุฮาพยายามมาแล้วจันโอผู้สอนได้สิบาเลยตะเกียวมีอายุมีอายุสิเดหามาจันโอรู้ดาลิโอ
ဘာဖြစ်လို့စာအုပ်တွေရောဘာရောပေါ့လေဒီပူဇော်ပွဲအနေနဲ့ရပကံအကြောင်းသာရေးတယ်ဆရာစာအုပ်ကလည်းအဲ့ထက်အကြောင်းအရာတွေမတွေ့ဘူးပေါ့အဲ့တော့ဆရာဘာဖြစ်လို့လဲဘလို့လဲဆိုတာဆရာဆွေးနွေးပြပါဦးဆရာဟုတ်ကဲ့ဆရာအဲ့တော့ကျွန်တော်တို့ဒီ UNESCO အဖွဲ့ကြီးကဟုတ်ကဲ့ဒီ drumming ယဉ်ကျေးမှုဆိုတာဘာ၄လဲဆိုတာတို့သတ်မှတ်ပေးပါတယ်အဲ့တော့တမပိတဲ့အထက်မှာဘာတွေပါလဲဆိုတော့ဘာသာစကားတွေပါပါတယ်ဘာသာစကားဆိုတာကျွန်တော်မြန်မာဘာသာစကားအပအဝင်ကျွန်တော်တို့နိုင်ငံမှာရှိတဲ့ကရင်တို့เนาะနောက်ပြီးတော့ကျွန်တော်တို့ဟိုမွန်းတို့ရခိုင်တို့နောက်တစ်ခါခန္ဓာလူဒနုတို့စသဖြင့်ပအိုးတို့ရှမ်းတို့ဒီလိုဘာသာစကားတွေကလည်း drumming ရင်ကျေးမှုတွေပါတယ်ဆရာဒါဒီကလည်းပျောက်မသွားဘူးသိရကြီးတယ်ဟိုကျွန်တော်နိုင်ငံမှာဘာသာစကားတွေဘာသာတခြားသောလူမျိုးတွေရဲ့ delay တွေဘာသာစကားတွေဒါတွေကိုထိမ့်သိမ့်မှု UNESCO ကတိုက်တွန်းထားတယ်နိုင်ငံအစိုးရတွေအနေနဲ့ဒါတွေကဘာကြီးပေါ်ပျောက်ကွယ်သွားလို့မဖြစ်ဘူးဆရာအရန်တန်ဖိုးကြည့်တယ်ဟိုခုနဒီကနေ့သဘောပေါက်ဝင်ရှင်ထိမ့်သိမ့်ရေးမှာဟုတ်လားမျိုးကောင်လေးတွေပျောက်မသွားအောင်လို့ထိမ့်သိမ့်တယ်လို့ပဲဒီနိုင်ငံတနိုင်ငံမှာရှိတဲ့ဘာသာစကားတွေဟုတ်လားကျွန်တော်တို့မှာလူမျိုး300ကျော်ရှိရင်အဲ300ကျော်ရှိတဲ့ဘာသာစကားကြွယ်ဝတာဒါကျွန်တော်တို့ drumming ရေးချင်းမှုအင်မတန်ကြွယ်ဝတဲ့နိုင်ငံပဲနောက်တစ်ခုကဘာတတ်မှတ်သိတယ်ဆိုခုနစနလာရာဒီပွဲတော်တွေဖျားပွဲတွေအဲ့ဒါတွေကလည်းပဲအရန်တပ်ဖို့ကြီးရဲ့ဒါတွေကိုကျွန်တော်တို့ကမှတ်တမ်းတင်ရမယ်ဟုတ်လားဘယ်ဒီသဘယ်ရက်နော်ဘယ်ဖျားဘယ်စီဒီမှာဘယ်လိုပွဲတွေကျင်းပါတယ်အဲ့လိုစနလာရာဒီလိုပွဲတော်တွေဘာသာစကားတွေတချင်းတွေဒုရီယာပစ္စည်းတွေနဲ့တိခတ်တဲ့ဂီတတွေနောက်တစ်ခုကပုံမြင်တွေပုံမြင်တွေကလည်းပဲ drum နဲ့ယဉ်ကျေးမှုတွေမှာပါတယ်ခုနကဆရာကြီးလူလူဥလာတို့ပြည့်စုံခဲ့တဲ့တိုင်းသာပုံမြင်နေနောက်တစ်ခါကျွန်တော်တို့ငယ်စဉ်ကလေးဘဝတွေကကျွန်တော်တို့ရဲ့ဒီဘုရားဘာသာဆိုင်ရာဘာကူးကွယ်မှုဆိုင်ရာပုံမြင်နေအဲ့ဒါတွေကတကယ် drumming ရေးချင်မှုလေးဆရာဆိုတော့ဒါတွေကိုကျွန်တော်တို့ကထိမ့်သိမ့်မှု UNESCO အဖွဲ့ကြီးကမ္ဘာကုလသမဂ္ဂလည်းကဒီ UNESCO အဖွဲ့ကကျွန်တော်တို့လက်မှတ်ထိုးပြီးပြီဆရာပြီးခဲ့တဲ့2000နဲ့ကျွန်တော်73ခုနှစ်ထင်တယ်ကျွန်တော်တို့ဒီကလက်မှတ်ထိုးပြီးပြီဒါတွေကိုလိုက်နာမယ်ကျွန်တော်တို့ထိမ့်သိမ့်မယ်ဆိုပြီးတော့သို့တော့ဒီကနေ့အထိဟိုခုနလိုပေါ့ဆရာဟုတ်လားဟိုနိုင်ငံခြားလူကလာတော့မှဟိုကြားဘူးရတဲ့ဘဝရောက်နေတယ်ဟုတ်လား drumming ရင်ချင်းမှုဆိုတာအဲ့ကြတော့မှဟုတ်လားကျွန်တော်တို့ကအားနည်းချက်တွေတအားများလုံးအကြည့်နေတယ်ခုနဆရာပြောသလိုပဲဒါမျိုးဆိုတာတယောက်ကောင်းတူကောင်းလုပ်လို့မရဘူးဆရာခုနကျွန်တော်တို့ကထောက်ပံ့ရမယ့်အဖွဲ့အစည်းတွေလိုတယ်ခုနအာနာနဲ့ထောက်ပံ့မှလို့ရှိသလိုအသဘရားနဲ့ထောက်ပံ့ပေးမယ်အဖွဲ့အစည်းတွေလူပုဂ္ဂိုလ်တွေဟာတသိရေးကြည့်တယ်အဲ့တော့ကထိုင်းနိုင်ငံဘာဖြစ်လို့ဒီလိုရင်ချေးမှုတွေကိုသူတို့ထိန်းနိုင်တယ်ဟုတ်လားသူတို့အားပေးတဲ့အဖွဲ့အစည်းတွေရှိတယ်ဒါအပြင်ခုနချမ်းသာကြွယ်ဝတဲ့တထိုင်းကြီးတွေတကြွယ်ကြီးတွေကလည်းပဲဒီရင်ချေးမှုတွေကိုစောင့်ရှောက်ပေးတယ်ထိန်းသိမ်းပေးတယ်ဆရာကျွန်တော်တို့စီမှာချမ်းသာကြွယ်ဝတဲ့လူတွေကလည်းလှဲ့မကြည့်ဘူးခုနလိုပဲဒီတက်ဆိုင်ရာအနာမယ်ဆိုးရရတွေကလည်းလှဲ့မကြည့်ရတော့ဆရာဒါတွေကကျွန်တော်တို့အကုန်လုံးကျွန်တော်တို့ဟိုပြောရရင်ရင်ခွဲနာကျသွားတယ်ဆရာဘာမှပါတော့မှာအဲ့မဆရာကျွန်တော်တို့ကဆရာပြောလို့လက်မှတ်ထိုးတာတော့ကျွန်တော်ညီမတကယ်လက်မှတ်ထိုးတာပဲကျွန်တော်အမေရိကရောက်တော့ကျွန်တော်ပြောပြတယ်မင်းတို့ကောင်းတယ်ကွာလို့ဂျော့ရှ်ရောကလည်းလက်မှတ်မထိုးဘာလဲဘာအကြောင်းလဲဆိုတော့ဂျိုတိုပရိုတိုကောဒါပေါ့ဆရာတော့ပတ်ဝန်းကျင်တော့ပတ်ဝန်းကျင်သူ့ညီမလက်မှတ်ထိုးတယ်မင်းတို့ကြတော့ဒါကြောင့်လက်မှတ်မထိုးဆိုတော့သူ့အမေရိကန်တွေကတဲ့မင်းတို့လိုမဟုတ်ဘူးတဲ့လက်မှတ်ထိုးပြီးတကယ်လုပ်တယ်အဲ့တော့ကျွန်တော်လည်းဘာပြောမှမသိဘူးဆရာဟိုနေ့ကဟိုသူကကျွန်တော်တို့ဘာမှပြောပါဘူးသူသူ့အကြောင်းသူပြောတာပါဟိုအဲ့တော့ဆရာမျိုးကတော့လည်းကိုယ့်အကြောင်းကိုပြောလိုက်တော့လေ2013တည်းလက်မှတ်ထိုးလိုက်ကြဘာမှလည်းမလုပ်ဘူးဆိုတော့ကျွန်တော်လက်မှတ်ထိုးတာလည်းအများကြီးပဲအဲ့လိုမျိုးမလုပ်ရဘူးလေအစိုးရဆိုတာလက်မှတ်ထိုးတယ်ဒါကျွန်တော်တိုင်းပြည်နေနေဆိုရင်ဒါကိုစားပြုတယ်ဒီအကြောင်းအရာကိုကျွန်တော်သိချင်နားလည်ဖို့လိုတယ်လေနားမလည်ဘဲနဲ့ဟိုနားမလည်လဲရှက်စရာမလိုမလိုပါဘူးယဉ်ကျေးမှုဝန်ကြီးလို့လို့ဘာလို့လို့ပေါ့ကျွန်တော်ဒါကအကုန်လုံးတတ်စရာတော့မလိုဘူးဟုတ်တိအောင်တအောင်မေးရမယ်။ဟောမေးပြီးမှကျွန်တော်ဒါလက်မထိုးသင့်တယ်ဆိုရင်ထိုးပေါ့မထိုးသင့်ဘူးဆိုရင်မထိုးနဲ့ပေါ့ဆရာဒါတွေကအဲ့ဒီပညာရှင်နေတဲ့တိုင်ပင်သင့်တယ်ပေါ့အဲမဟုတ်သူခက်ခဲတာပေါ့ပညာရှင်ဆိုလည်းအမျိုးမျိုးရှိတာလေသူတနည်းအားပဲသူသိရင်သိမှာပေါ့ဒါပဲရှိတာပေါ့ဆရာဟောဆရာဆိုရင်ကျွမ်းကျင်တဲ့ဟာလေးတွေရှိတယ်လေအဲ့တော့ဆရာဘေးရင်ပညာမှာဆိုရင်ကျွမ်းကျင်တဲ့မြေမြေမှာမှုကကျွမ်းကျင်တယ်အဲ့လိုမျိုးလူကတော့ဟောတယောက်တလေရှိမယ်နောက်တယောက်ကတခြားကျွမ်းကျင်တာပေါ့အဲ့လိုမျိုးနဲ့သွားရမယ်လို့ကျွန်တော်ထင်တာပေါ့လေအဲ့တော့ဆရာ
王龙辉孙女为王。所以第一眼节目的历史也对啊，干嘛嘛？前两年嘛嘞，比如安内杰克里的，他们那边伢的都在拉来看嘛，都在拉来请看嘛。这句话里啊，乖乖表乖表乖多吧里边，都对面那个白老啊，大大呀，表多比说啦咯，叫那路现在啊，没呀，没对吧不？好的，两块小时啊，两块钱，把这个干什么？这伢叫你是表乖话啦。好的，好，是表乖。那一路撇到。我的班个，就那路三里多嘛，下面呢，就那路标价吧的。第一面迎接木三亚哦，他妈从第二面出来，刚才我就那路标吧的。那得看你比如收马啥，那得看比度你的，那得看报名，就那路铁路实在标哪个吧的。第二面，那咯，这秋那年你嘛加咯，第十比十单的便宜的，哎，你路地大的嘛收路钱，第路报名路，把路西谷么西铁多啦，那包阿片。大小的心，就那如果不麻痹嘛，就那路也蛮难干嘛。大小的心，不老等大体，心里底的来啵。就那路都下路是都会等大路，大小的心里，伢伊或者话学会 A 是啦，下伊几个的，大小的心里。那哪里呢？不得拉路线，克里萨比沙滩拍的看嘛嘞。大小的心，我就那路么对个呀？那不阿片，那下只克里的啵喏。但现在阿片楼开的沙滩里，就那路伢伊楼开古沙滩里拍你的。第大小的钱收的下午，就那路没对呀。那其中啊，乌坡那个数字给的下来细的，特别个下一民族文，那看下一民族文个人一给他的。那那里啊，跟你这点，就那路多地大的嘛，多的看嘛，拉文里呢读的美国拉国呢大小呢家大的，都跟你好了，地的钱呢，跟你一位一位包，或者用就那路啊，硬硬路啊，大就那里看他地他没给他，所以跟你都怕那小呢家比嘞。大部分，每天啊，个把屋啊在楼跟你出来，每天啊，吃都冇事啊。哎咯，哎你专门研究木里的嘛，别等大提新的时候，钱老嘛加咯，我不是帮着收那个的，就那种南木来，收别人嘛，我路就那话，第起码里有标这个都收别的些，收别咯，多少个奇奇怪怪里边破光开克里来扒的些也，但哎路呢，第克里里有巧你啦，第路下的呀，新的里的，这巧呢。哎，那里吧，就那路啊，手机比如便利三代铺也，等你阿片跟你开户大手路路可以的不？其中啊，交钱也我跟你开，碰到那得没有呢？我搞那来西的，没搞那来西的不？第六碰到没有不如多人家么来不？哎咯，条件那个，第路下呢，就那路原来你讲出开不罢的，美利坚那个也第十四的几拉的，都没杰米加达来台嘛。干嘛叫那帮啥意思啊？是阿西莫说的不古啊？那人家都怎么着？我讲别的啥意吧嘞？伊咯，第那人家那个那人家我端带你啊的，这是一点哈，都是芝麻的啵。哎，你那人家也研究木的历史一点嘛，是的，路的嘛，但因他的嘛是的，研究木的历史一点哦，困票啊，六八的。都也阿面啵，这看来大家几多好不可面好，别的也拖的了啵。他拖来地方个边边后边个问多少个，所以讲，这里现金木得利是一点个，真没得个，通个昂边路边扒的，地路路拉皮说啥呢？扒的偏拉皮了，闹白嘛？那人地美利坚说话，实际不老得打多阿没说啥，都特别扒的，都阿面个。地下的看桥拉皮说路线，路哪里？那路哪里啊？扒偏皮了，闹。不露片哪里没说，肯定是啊 ，TV 分析来源，你呀没，你你呀的哈里啵，就那路，不但啥比呢，表面说了，哪个都会讲路嘛，不是啊？是哇，是啊，哪个都会讲嘛，我本他妈咪可以改来源个，两片哪了，不是啊？肯定纽克利亚说的亚沃图，就那路，第 UNIA 说的阿曼诺，就那路，面那叫开呗，不是啊？好了，第路里罗马多大文化的物，啊，去看比罗马，第亚沃图的呀，两的片哪比罗？路大的心情别多木大，十九拉里没。哎，你路下里有路拉不对，路大的，他那见多没路的也那路大。第那路大的嘛，我那路我那浦江去的呀，那大路那么可怕呢，怪熟的。第一也一大里路，眼睛啊的路也转变不不路路啊的，他妈那都哈，那那几来看嘛，路条过不路，姑娘奶奶、三奶奶奶，啊对他奶奶说的好，他身边伢的呀。但是啊，伊都报地吧嘞 ，Friday、Rise 啊，都样样样东啊，随便伢把乌烟毛浓都几个。第第三类的牌，第个牌类的股，第二类的股哈，不老阿大多哈嘞，说啦哦。
ဒါပညာရှင်တွေအများနဲ့ဟိုရင်ရင်းနေကြတာပဲအဲ့ဒီလိုပုံစံမျိုးနိုင်ငံအသီးသီးမှာဖြစ်လာလို့ရှိရင်ဒီနေ့စစ်ကမ္ဘာစစ်ကြီးဟာအဲ့လိုမဖြစ်နိုင်ဘူးတဲ့သူကအာစီမောကအဲ့လိုရေးခဲ့ပါတယ်ပြောခဲ့မှာကျွန်တော်တို့ဒါမဲ့ရင်းချိကျွန်တော်အခုမှတက်စီပေါ့လေကျွန်တော်မော်တော်ကားဆိုရင်တက်စီထည့်ရတယ်တက်စီတော့တော့ကျွန်တော်မောင်းတော့ဒါ fuel ပေါ့ဟုတ်ကဲ့ဒါပေမဲ့အဲ့ဓာတ်စီကိုပဲပလင်းနဲ့ထည့်တော့เนาะမီးစာတက်တော့မီးရှို့တော့ပြင်တော့ဓာတ်စီဘုံတွေဖြစ်သွားတာပဲဟုတ်ပါတယ်ဆရာပြောတယ်လို့ပေါ့ကင်လိုက်ရင်ဟုတ်ကဲ့ဒါဘာဖြစ်မလဲလက်နဲ့ဖြစ်ချင်လားဟုတ်ကဲ့ကျွန်တော်လူကိုအတုံးဝင်အောင်လုပ်ချင်တာဒီနှစ်ခုကိုကျွန်တော်တို့ဒီသမန်းမြက်ကနေပြီးတော့เนาะလက်နဲ့ဖြစ်လာတဲ့ဆိုတော့ဟာဒါကနှစ်ပေါင်းများစွာကြာပြီးတဲ့ဥပမာပြလာတာဟုတ်ကဲ့ပါဆရာဒါရှင်းနေတာပဲဟုတ်ကဲ့ခုနအနုမီဘုံဆိုတာကတော့ဟောရုပ်တရက်ကတော့ဝေးနေသေးတယ်ဟုတ်ကဲ့ရှင်းရှင်းကြီးကပြရင်တော့ဒါလုံးလုံးလေးပဲလေဟုတ်ကဲ့အဲ့ဒါမျိုးလေးကိုကျွန်တော်တို့ရင်ထဲအသေးကနေပြီးတော့ကျွန်တော်တို့ဒါလက်နဲ့ပဲလို့ရှင်တော့လက်နဲ့ပဲဖြစ်မှာဖြစ်လာမှာဟုတ်ကဲ့ဆရာဟောစန္ဒာဒီပတိလို့ဟုတ်လားဟုတ်ကဲ့ဟုတ်ကဲ့လက်နဲ့ဖြစ်ချင်တာဟုတ်လက်နဲ့ဖြစ်ချင်တာကျွန်တော်တို့လက်နဲ့မဖြစ်ချင်ဘူးမေတ္တာပဲဖြစ်ချင်ရင်ဟုတ်ကဲ့သူကကူညီပို့ဆောင်ပေးဖို့နော်ဟုတ်ကဲ့ဟောမတကားလေးတွေဖြစ်လာမယ်နော်ဟုတ်ကဲ့ဟောလူတယောက်နဲ့တယောက်နဲ့ဟောမေတ္တာလေးတွေထားပြီးတော့နော်ကူညီကြမယ်ဆိုရင်အခုကျွန်တော်တို့ဒီရေဘေးကိစ္စလဲဟုတ်ကဲ့အများကြီးကူညီခဲ့ကြလောက်ကြတာပဲလေဟုတ်နော်အဆုံးသတ်လေးကတော့ဆရာဟွာလေးကတော့အရန်ကောင်းတာပဲဟုတ်ကဲ့ပါဒီနေ့ကမြန်မာမှုလေးနဲ့ဟုတ်ကဲ့အဆုံးသတ်ကြတာဟာတော့အရန်ကောင်းတော့ဟောလေအဲ့ဒါခူးသင်းလေးပါဆိုလူတွေလဲဒါជីနူးသွားကြတာဟုတ်ပါတယ်အရန်ဝန်းတာကြတာဟာပေါ့အော်ဆရာမျိုးလဲဒါနဲ့ပတ်သက်ပြီးတော့ဆွေးနွေးပြီးအောင်ဆရာဟုတ်ကဲ့ပါဆရာအဲ့တော့ခုနဆရာပြောသလိုပေါ့နော်ဒီ access ic မောကသူတင်ပြခဲ့သလိုပေါ့တခါကျကျွန်တော်တို့လည်းကဘာကြီးမှာစစ်ပွဲတွေဖြစ်အခုဆိုရင်ဒီ IS တွေပေါ့နော်ဒီ Islamic State ဆိုပြီးတော့လောလောကျွန်တော်တို့ Iraq နဲ့ Syria မှာဖြစ်နေကြတာတကယ်ပြောရင်ဆရာရဲ့ဟိုဟိုအနှိဋ္ဌာယုံတွေပါပဲဟိုထွက်ပြေးကြတာအခုဆိုဒီဥရောပကိုဒီလူတွေစစ်ပြေးကြတာတကယ်တွေးကြည့်ရင်ကျွန်တော်တို့လည်းအဲ့နေရာမှာရှိနေမယ်ဆိုပြေးမှာပဲပြေးရမှာပဲဆရာဟာဘလူနီးနဲ့ဖြစ်ဖြစ်လမ်းမှာခုနပင်လဲလဲပဲပြုတ်မလားမုန်တိုင်းပဲမိမလားခလာဟိုဘက်ကတုံ့ပြန်ရေးတွေနဲ့တွေ့ပြီးတော့တနတ်နဲ့ပဲအပြစ်ခံမလားမျိုးစုံပေါ်ဆရာဒုက္ခတွေပါပဲစာနာစိတ်နဲ့တွေးကြည့်ရင်ဟိုဒီလူတွေတော့ပြေးကြပုံပြေးကြနည်းတွေကလည်းခုနလူဟိုယောက်ျားကြီးကြီးပဲလည်းမဟုတ်ဘူးဆရာခလာအရွယ်ရောက်တဲ့လူတွေကြီးပဲလည်းမဟုတ်ဘူးခလေးလေးတွေရောမိန်းမတွေရောဒါသူတို့တခြားနိုင်ငံတော့သူပြေးကြရတာပဲဆရာဆိုလိုတော့ဒီစီးရီးယားမှာနေလို့မှမရတာဆရာအခုတော့မိနစ်တစ်နေရတယ်ပဲဟုတ်လားဓာတုလက်ထက်တွေတုံးတယ်လို့ပြောလာကြပြီဟုတ်လားဒီစီးရီးယားဒီစစ်ပွဲမှာတုံးတယ်လို့ပြောတာအဲ့ဒီစီးရီးယားတို့ဆိုတာဆရာကဘာမှာရည်ချေးမှုအစောဆုံးနိုင်ငံကြီးတွေပဲဟုတ်တယ်ဟုတ်တယ်မလားဆရာတကယ်သူတို့စီမှာတကယ်ရည်ချေးမှုတွေထိမ့်ပြီးထားတဲ့ခါတွေအခုကိုဖြတ်ပြစ်နေတာเนาะဆရာအပေါ်မိုင်းနဲ့ခွဲဘုံနဲ့ခွဲဖြတ်ဆိုတော့ဒီလူတွေရဲ့နှလုံးသားတွေကဘယ်လိုနှလုံးသားမျိုးတွေဖြစ်မလဲဆရာအဲ့တော့ဒီဆရာမောင်လူမျိုးပဲဆွေးနွေးပေးခဲ့တာပဲဒီစီးရီးယားကသားတယ်မေယာပုံမပြောတတ်တော့ဘူးလေပုံပြင်နေမသိတော့ဘူးလေအဲ့တော့ဣစုပုံပြင်တို့ခုနတကယ်ကဘာကျော်ပုံကြီးကလာတာဒီကတည်းကအဲ့ဒီအဲ့ဒီကနေတော့ဘာရှာတို့ဒီအထေအရှိအလယ်ပိုင်းဒေသတွေကနေကျွန်တော်တို့ငယ်စဉ်ကဒီပုံပြင်တွေကိုကျွန်တော်တို့ဖတ်ခဲ့ရတာပဲဆရာဆိုတော့အခုဒီလိုဖြစ်သွားပြီဆရာအဲ့တော့ဒါကိုမြင်ကြရလားတိုင်းပြည်ကောင်းဆောင်နေနိုင်ငံကောင်းဆောင်နေကဘာကောင်းဆောင်နေစစကြည့်ကြဘူးကောင်းတယ်။ဘာဖြစ်ကုန်ပြီလဲအခုအဲ့တော့ဟုတ်လားဒီကလေးအမေကပုံပြမပြောတတ်တော့ဘူးတားချော့တေးမဆူတတ်တော့ဘူးဆိုရင်ဒီကလေးကနှလုံးသားဟာခဏအဲ့တော့အခုဘာတွေဖြစ်နေလဲဆရာဆရာမြင်တဲ့အတိုင်းပဲဟုတ်လားခေါင်းတွေဖြတ်ဒဲတက်တယ်လူရည်စိတ်တွေရဲ့ကြမ်းတမ်းလာတဲ့စိတ်တွေပဲဆရာဒီလိုမျိုးမြစ်တာတက်ကင်းတဲ့စိတ်တွေနဲ့လူရည်ဆက်ဆံလာပြီဆိုကွာကြီးကကြောက်ဆရာပဲဆရာအဲ့တော့ကျွန်တော်တို့ကလည်းသူများဖြစ်နေတာကြည်ပြီးတော့ဟာတို့မဖြစ်ဘူးလို့ပြောလို့မရဘူးဆရာတို့နဲ့အိမ်သားလည်းနီးလာပြီပဲဆိုတော့အတွေ့ရှိရမယ်အဲ့တော့ကျွန်တော်တို့ကဒါတွေကိုဟိုအကြောင်းမဲ့တိုက်တွန်းနေတာအကြောင်းမဲ့အကျိုးမဲ့ကျွန်တော်တို့ဆွေးနွေးတာမဟုတ်ဘူးတိုက်တွန်းတာမဟုတ်ဘူးဒါတွေဟာအရေးကြီးတယ်လို့ပြောနေတာပဲဆရာကျွန်တော်တို့ကလည်းဒါငါ့အိမ်သားနီးလာလို့ပြောနေရတာဆရာဟုတ်ကဲ့ဆရာတောင်းပါတယ်ဆရာအဲ့ဒါကျွန်တော်ကအဲ့ဒီမှာအစမော့ဖ်ကအဲ့လိုမျိုးစိတ်တွေရရှိတာဟာအမနာကောင်းတယ်သူကလူသားချင်းအမနာစာနာတယ်စာနာဆိုတာသူကအမနာတော်တယ်သိပ္ပံစာအုပ်အမြောက်များစွာရေးတော့သူကဒါဟုအရန်တော်တယ်တွေးတာလည်းအတွေးကောင်းတယ်ဟုတ်ကဲ့သို့တော်လည်းကြမ်းတဲ့လူတွေကလည်းလူသားတွေအဲ့လူသားတွေကလူတော်တွေအများကြီးရှိတယ်အ
ไอ้ลูกนี่กูตัวชาวฟูด้วยอ่ะอเมริกามาอเมริกามาไม่รู้ชาวฟูด้วยตัวอเมริกามาหนีแล้วเลยแล้วตัววอชช็อตคู่ตัวแล้ววอชช็อตเสียตัวก็เปลี่ยนแล้วป่ะเปลี่ยนแล้วเฉิงก็ตะไหนเล่าจําเลยเฉิงจะเจอเนี่ยมากาแฟเล็กตอกวะအော်ကျန်တဲ့တပည့်တွေပြင်မယ်ဆိုဝါရှော့ဆရာသူ့ပြီးမှာဝါရှော့ဆရာဆိုတာလဲအပညာမတတ်တဲ့လူတွေပါသူတို့ကဝါရှော့လုပ်တာဟုတ်အဲ့တော့ SMOF နဲ့ပြောတော့အေးပြားတယ်ကျုံတော့နဲ့ခင်ဗျားကိုကျွန်တော်မေးကြည့်အောင်မယ်တဲ့ခင်ဗျားပညာတတ်ဆိုတော့လဲကျွန်တော်မေးကြည့်တာပေါ့ဟာဗာမေးမှာတော့လူတယောက်ပါဗျာတဲ့ဆိုင်တစ်ဆိုင်နဲ့ဝင်သွားတာအဲ့ချိုင်ဆိုင်ကကုံမာရောင်းတဲ့ဆိုင်နဲ့အဲ့တော့ तू ကတန်လို့ခြင်းတယ်တဲ့ဒါပေမဲ့ तू ကစကားမပြောတော့ဘူးအဲ့တော့ပန်းလို့ရင်းလဲဆိုတော့ तू ဘယ်လိုလုပ် तू ဝယ်မလဲတဲ့ဟုတ်ကဲ့အဲ့ဒါနဲ့အဲ့စမောပြပေးရတယ်ပေါ့တလူပြရင်ရတယ်ဟာဒါဆိုရင် तू ဝယ်ရောင်းရမယ်တော့မဟုတ်လေတဲ့နောက်တစ်ချိန်ပြန်ပြောရင်တန်တော့ရမှာပေါ့တဲ့အဟုတ်တယ်ဗျာတဲ့ခင်ဗျာမဆိုးဘူးတဲ့ဒါတော့ရတယ်တလူဆိုရင်တဲ့နောက်တစ်ယောက်လာတယ်ဗျာ तू ကမျက်စိကန်းတယ်တဲ့မျက်စိကန်းနေ तू ကတ်ကြည့်ဝယ်ခြင်းตัวบลูลงเลยฮะนั่นน่ะดุลุลุปะมาหมดเลยเอ้อล่ะเว้ยจนคินอ่ะปัญญาตัดสรแล้วคินอ่ะหมาแม่สรจนตีไปตาอ่ะบ้าจ๋าเลยสรเม็ดสิกกันน่ะดูว่ากัดจี้หลูจริงจนกัดจี้ตะเล็ดไปบาลูเปียวมาหมดเลยโอเคตัวนั้นน่ะดุลุปะมาหมดเลยปัญญาตัดอ่ะดุลุเว้ยเออแล้ว तू ซุละน่ะลูนี่อกลงอ่ะตัวเนี่ย तू ต่อล่ะเว้ยวอชช็อตเสียไม่รู้ဒီစာရေးဆရာတော့တိတ်ပံစာရေးဆရာတော့မတော်ဘူးလို့မပြောနိုင်ဘူးဟုတ်ကဲ့ဟုတ်တယ်ဆရာအဲ့တော့ဆရာကျွန်တော်တို့ကတော့အခုအချိန်လေးစီလာပြီပေါ့ဆရာအဲ့တော့ဆရာမော်လူမွှေးမြန်မာမှုအနေနဲ့ပဲဒီကုန်စကားလေးပြောပြပါအောင်ဆရာဟုတ်ကဲ့ပါဆရာဒီခုနပေါ့ပင်ပါကြောင့်တိုင်းရတယ်အတွေးတည်တာဗျိုင်းနာလောက်ကိုင်းဗျိုင်းပါကြောင့်နာနောက်ဆုံးတော့ငါဝင်းပူစာမနေတာပေါ့ဆရာရေဖြစ်ရဖြစ်ရတရားဒဇုံတစ်ခုမဟုတ်အကြောင်းနေတိုက်ဆိုင်ပြီးတော့မှဖြစ်လာကြတော့ဆရာဖြစ်လာကြတော့ကျွန်တော်တို့ကဓာတ်တွေကိုလှုပ်လို့ဟုတ်လားဘာများထူးသွားမလဲလို့တချို့ကလည်းမေးကြပါမယ်ဥပမာပြင်ဟိုပင်လယ်ကမ်းဆက်မှာကြယ်ငါးလေးတွေအများကြီးရှိတဲ့အထဲမှာတကောင်ကိုလှုပ်လိုက်တာတကောင်အရောက်ကောင်းသွားပါတယ်အဲ့တော့အဲ့ဒီလိုတကောင်လောက်တယ်မဟုတ်ဘဲနဲ့ကြံတဲ့နီးစနစ်တွေနဲ့ဟုတ်လားလှုပ်နိုင်တဲ့လူတယောက်ယောက်ပေါ်လာခဲ့ရင်ပို့ပြီးတော့အကျိုးရှိသွားပါမယ်အဲ့တော့ကောင်းပြီစောစောကဒီလူသားတွေရဲ့တမိုင်းပေါ့တော်တဲ့လူတွေတော့တို့ရကတော်တဲ့လူတွေမွေးထုတ်တာတော့မဟုတ်ဘူးခလေးတွေပဲမွေးထုတ်တယ်ဆိုတာမျိုးလို့ခလေးတွေတော့မွေးထုတ်လိုက်တာပေါ့ဆရာဒီခလေးတွေမွေးထုတ်လိုက်တယ်အဲ့ဒီခလေးတွေကြီးလာတယ်ဒီလိုအကြောင်းချင်းရတွေကိုအကြောင်းတစ်ခုတိုက်ဆိုင်လာလို့ဒီသဘောတရားကသူဟာစိုက်စိုက်မှန်မှန်နဲ့လှုပ်သွားတဲ့လူမျိုးကပောင်းမှာထူးခြားသွားတဲ့လူမျိုးတွေအဖွဲစည်းကြီးတွေအသင်းဖွဲ့ကြီးတွေအများကြီးဥမာပြင်ကျွန်တော်တို့မြန်မာနိုင်ငံရဲ့ကြည်ကိုင်းကဆိုပါတော့တာမန်သူလိုကိုလိုကျွန်တော်တို့သူတို့တရားအထုတ်ကြတာပဲဝိပဿနာလုပ်ကြတာပဲအနာဂတ်ဆရာသေးကြီးချီမှာဒီလိုသွားပြီးတော့ဒီလိုတရားအထုတ်တဲ့ပုဂ္ဂိုလ်တယောက်ရဲ့တတ္တိပလစွန့်ထာမှာရှိတဲ့ပုဂ္ဂိုလ်တယောက်နဲ့တွေ့တဲ့အခါကျတော့တကဘာလုံးမှာမန်ဒေရှင်းစင်တာကြီးတွေဖြစ်သွားတယ်ဒါအတင်ပုံကိုတရားရဲ့ဂျင်းနဲ့စွန့်ဆောင်မှုအဲ့ဒီလိုအခြေခံပြီးတော့အခုကျွန်တော်တို့ပြောတဲ့ဟာကိုဆရာကြီးတို့ကျွန်တော်တို့နဲ့ဆွေးနွေးကြတာတွေကိုအကျင်ပုံကိုတရားကတွေ့သွားလဲသို့မဟုတ်ငငယ်လေးတယောက်ကဒါလေးကိုကြားမယ်ဆိုတော့ငါတို့ကတော့ငါကြည့်လာရင်တော့ဘာလုပ်မယ်ဆိုတော့မသိစိတ်ကလေးမှရှိသွားခဲ့ရင်ဥပမာကျွန်တော်ခုဒီပိရိကဗျူဟာမှာကျွန်တော်စောက်တွေ UCB တော့ရိုက်နေပါတယ်အဲ့တော့ငငယ်တော့ကဒီစောက်ကလေးကအဖုံးနေပဲ့လို့ပထမကျော်ဦးကြီးပေရဲ့950နိဘတ်တော်စကပြေးဆိုတာဒီစာလေးကိုဖတ်တော့ဒီစာအုပ်ကြီးကလိုအပ်တယ်ဆိုပြီးတော့ကျွန်တော်စိတ်ကူးချိုချိုလေးပြောတယ်ပိဋကဗျူဟာကလည်းကျွန်တော်တို့ရိုက်တယ်ဒါကျွန်တော်စွန့်ဆောင်မှုလေးတစ်ခုဒီနေ့စွန့်ဆောင်နိုင်တဲ့ပုံကိုယ်ကြီးပုံကိုယ်ကြီးအများကြီးဖြစ်လာလိမ့်မယ်အဲ့ဒီကျွန်တော်တို့ခုပြောတဲ့ဟာကိုဆရာကြီးကမြတ်တရားခံတယ်လို့ပန်ကြားတယ်လို့အဲ့ထဲကတယောက်ယောက်ဟာဒီနှလုံးသားမျိုးဖြစ်ခဲ့မယ်ဆိုရင်ကျွန်တော်တို့စွန့်ဆောင်ကျွန်တော်တို့ကနေ့လုပ်တဲ့ဆွေးနွေးပွဲဟာကောင်းတယ်လို့ဟိုဆန္ဒပြုပါတယ်ခံယူပါတယ်ဆရာဟုတ်ကဲ့ဆရာဆရာတို့ပြောတဲ့ drum ရရင်ကျင်းမှုပေါ့เนาะဒီအကြောင်းအရာလေးကတော့အရန်ကောင်းပါလေဆရာအဲ့တော့ဆရာမောင်လူမွေးမြန်မာမှုလေကျေးဇူးတင်ပါလေဆရာမြင့်မြတ်သူလည်းဆွေးနွေးပေးတာအထူးကျေးဇူးတင်ပါလေဆရာရဲ့ပရိသတ်များလည်းကျွန်တော်တို့ဆွေးနွေးလာတဲ့အကြောင်းအရာများကိုကျေနပ်နှိမ့်ချလိုက်မယ်လို့ယုံကြည်ပါတယ်